ยันดาอันดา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 ดาอ
ာတာဣမဣမနိဗ္ဗာန်တာနိဗ္ဗာန်တာသစ္စယောသစ္စယောဟောတူပါဗျာဆောရှောတူကိုလို့တဆန်တယ်ညညရတာအဲ့ဒါကိုနည်းနည်းများလို့ကြာမှာအဲ့လက်စတဲ့ဣဒိုပူယဣဒိုပူယယံဘုံညာပြောဟမ်ယံဘုံညာပြောယံဘုံညာကြောချမ်းမြေအေးကြီးချမ်းမြေအေးကြီးချွေးမဲ့မီပြီးချွေးမဲ့မီပြီးချွေးပြီးထုတ်ချောက်ချွေးပြီးထုတ်ချောက်နာမကောက်ဖဲနာမကောက်ဖဲယောရသာလူယောရသာလူထုတ်ထုတ်ဘဝထုတ်ထုတ်ဘဝကျင်လည်းရလဲကျင်လည်းရလဲဒုက္ခဘေးဒံဒုက္ခဘေးဒံယံမအပေါင်းယံမအပေါင်းမကောက်ဟုတည်းမြတ်မကောက်ဟုတည်းမြတ်တွေ့ရပဲတွေ့ရပဲမကောက်ဟုတည်းမြတ်မကောက်ဟုတည်းမြတ်ကြားရပဲကြားရပဲမကောက်ဟုတည်းမြတ်ကောင်းတယ်မမြင်ရပဲမြင်ရပဲတပ္ပဣစ္ဆာတပ္ပဣစ္ဆာမင်္ဂလာကိုနာဟုဒွေကခဏဒွေကခဏတာရယ၍တာရယ၍ဒုက္ခဝေဒံဒုက္ခဝေဒံယမအပေါင်းယမအပေါင်းကင်းလို့ရပါလို့ဤကင်းလို့ရပါလို့ရှင်တရားအထူးအဖြင့်အထူးအဖြင့်အမှန်50အေးအမှန်50အေးအင်းရလံအင်းရလံကမဝေကမရွေးမြို့ကမရွေးမြို့တယ်လေအမရွမြို့နယ်နေအမရွမြို့နယ်နေနတ်မြတ်နာကောင်နတ်မြတ်နာကောင်နတ်ပေါင်းတို့အား၎င်းနတ်ပေါင်းတို့အား၎င်းမတရား၄မတရား၄ရန်ကုန်တိုင်းရန်ကုန်တိုင်းတောင်ပိုင်းခရိုင်တောင်ပိုင်းခရိုင်တောင်မြို့နယ်တောင်မြို့နယ်ဟုတ်နော်ဟာပဋိပဋ္ဌာန်လားပဋိပဋ္ဌာန်ပဋိပဋ္ဌာန်နေနတ်မြတ်နာကောင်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 နတ်ပေါင်းတို့အား၎င်းနတ်ပေါင်းတို့အား၎င်းယနေ့ယခုယနေ့ယခုပြုလို့ရတော့ယနေ့ယခုပြုလို့ရတော့ကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုဘုရားကတည်းကဘုရားကတည်းကအမြတ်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 ပြေဝေနာပါကုန်ပြေဝေပါကုန်သုံးသက်တော်ဘုသက်တော်ပြန်လည်ကုန်တော့ပြန်လည်ကုန်တော့ဝိနည်းများစွာဝိနည်းများစွာဒုက္ခိတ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 သတ္တဝါမန္တမြတ်တို့ဘုရားမန္တမြတ်တို့ကုသိုလ်ပြုလို့ကုသိုလ်ပြုလို့အကျွန်တော်တို့နေကျွန်တော်တို့တူသာတူထမြာသာတူထမြာညရာကြ၍ညရာကြ၍ကိုယ်စိတ်နဲ့ဖြာစိတ်နဲ့ဖြာယံမာသာမာချမ်းသာကြချမ်းသာကြဖြစ်ကြပါစေကောင်းပါစေအာလောမေယျအာလောမေတာအာလောအလောချာချာသူညာအမညာသူညာသူညာဒီရောမူကြပါဘုရောအာတာတူတာရူအာလောချာချာသူညာအမညာသူညာသူညာသူညာရောမူကြပါဘုရောအာတူတာရူတာရူအာလောချာချာသူညာအမညာသူညာသူညာဒီရောမူကြပါဘုရောတာတူတာရူတာရူပါဘုရောကဲဒီဘောလာကြီးစားကြဈေးထဲမှာစားနော်ရောဟောင်းလားသာစားကြဖြစ်ပြီးတော့လူစားခြင်းဟမ်
那。不会追那个，这怎么看？还不会那个？应该在这里，应该在。那么还不？我到山里，那还得没有了，没有了。你这个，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 你这